ဒန်မတ်နိုင်ငံကိုပန်ဟေဂန်မြို့တော်ကိုသွားလည်သူတွေအနေနဲ့ကဘာကျော်ကောက်စ်ပါ့ခ်ဘီယာလုပ်ငန်းကြီးရဲ့နှစ်ပေါင်း195နှစ်ကျော်သမိုင်းကိုလေ့လာနိုင်ကြပြီဖြစ်ပါတယ်။ကောက်စ်ပါ့ခ်ဘီယာရဲ့လို့ဖြစ်လာဖို့ဒန်မတ်လူမျိုး JC Jacobsen ပထမဆုံးဘီယာအစမ်းချက်ခဲ့တဲ့နေရာကနေကောက်စ်ပါ့ခ်အမှတ်တဆိတ်နဲ့ဘီယာလုပ်ငန်းဖြစ်လာတဲ့အကြောင်းဘီယာတွေကိုတိတ်ပန်နီးကြစမ်းသပ်ဖော်ဆက်ထုတ်လုပ်တဲ့အကြောင်းတွေကိုပုံမှန်ပြတိုင်မျိုးတွေလိုမဟုတ်ဘဲခေတ်သစ်နည်းပညာတွေသုံးပြီးတော့လာကြည့်သူတွေနဲ့အပြန်အလှန်တုံ့ပြန်နိုင်အောင်လို့လုပ်ထားပါတယ်။1848ခုနှစ်တုန်းက JC Jacobsen ကအဲဒီခေတ်အချိန်မှာရှေ့ပြေးနည်းပညာတွေနဲ့ဘီယာချက်ဆက်ယုံတိဆောက်ပြီးတော့ဘီယာတွေကိုချက်ထုတ်လုပ်ခဲ့တာဖြစ်ပါတယ်။သူနဲ့သားဖြစ်သူ Carl Jacobsen တို့ကြားမှာဘီယာချက်နည်းချက်ပုံအတော်ကွာခြားခဲ့ပုံအဲ့ဒီကွဲပြားမှုကပဲကဘာကျော်တဲ့ကောက်စ်ပါ့ခ်ဘီယာအရသာရဲ့လို့ဖြစ်လာခဲ့တဲ့သမိုင်းကြောင်းတွေကိုဒီပြတိုက်မှာရှင်းပြထားပါတယ်။ Where we stand today is actually where it all started. ဒီနေရာကကောက်စ်ပါ့ခ်ဘီယာဆိုပြီးတော့အစပြုခဲ့တဲ့နေရာဖြစ်ပါတယ်။1848ခုနှစ်တုန်းကဒီ JC Jacobsen ပထမဆုံးဘီယာချက်တဲ့နေရာလည်းဖြစ်တယ်လို့ကျမတို့ကောက်စ်ပါ့ခ်တို့တည်ကြတဲ့ဘီယာချက်လုပ်ငန်းကိုလည်းဒီမှာပဲစပြီးတော့တည်ထောင်ခဲ့တာပါရှင်။We must constantly seek to innovate and improve. Very good is not good enough. 1848ခုနှစ်တုန်းကကိုပန်ဟေဂန်မြို့လယ်မှာရတဲ့ရေအသွေးကတိတ်မကောင်းတာကြောင့်မြို့ပြင်ဘက်ရေတန်းတန်းရနိုင်တဲ့နေရာကို JC Jacobsen လိုက်ရှာခဲ့ပါတယ်။ဒါအပြင် BRCG တွေရာနဲ့ချီကိုတိုးလောင်ထားနိုင်ဖို့မြေအောက်ခန်းနေရာကျယ်လဲလိုတာကြောင့်ဒီနေရာကိုသူရွေးချယ်ခဲ့တာဖြစ်ပါတယ်။ကိုပန်ဟေဂန်မြို့အနောက်ဘက်ချမ်းမှာရှိတဲ့ကျယ်ဝန်းလှတဲ့မြေနေရာကြီးကိုဝယ်ပြီးတော့ဘီယာချက်ဆက်ယုံသူတို့မိသားစုနေထိုင်ဖို့အိမ်ကြီးနဲ့ပန်းဥယျာဉ်ကြီးကိုဆောက်လုပ်ခဲ့ပါတယ်။ကောက်စ်ပါ့ခ်ဘီယာကိုအကောင်းဆုံးအရသာရအောင်ထုတ်လုပ်တဲ့နေရာမှာတိတ်ပန်နီးကြလေးလာစမ်းသပ်မှုကလည်းအရေးကြီးတာမို့ဒီမြေနေရာပေါ်မှာပဲတိတ်ပန်အကယ်ဒမီကြီးကိုဖွင့်လှစ်ခဲ့ပါတယ်။ကောက်စ်ပါ့ခ်တိတ်ပန်အကယ်ဒမီကသူတေသနာဓာတ်ခွဲခန်းမှာအလုပ်လုပ်ခဲ့တဲ့ပါမောက်ခမော်ဒန်မန်ဒယ်ဆိုရင်သူရှာဖွေတွေ့ခဲ့တဲ့ click chemistry အတွက်2023ခုနှစ်တုန်းက Nobel ဆုကိုတောင်ရရှိခဲ့တာပါ။အဲ့လိုမျိုးကောက်စ်ပါ့ခ်ဘီယာလုပ်ငန်းကြီးရဲ့သမိုင်းကိုဒီပြတိုက်ကိုလာကြသူတွေလေ့လာနိုင်ကြမှာဖြစ်တယ်လို့ပြတိုက်တာဝန်ရှိသူတွေကပြောပါတယ်။ When you're into the exhibition, you will of course get an introduction to the history. So ပြတိုက်ထဲရောက်တာနဲ့ကောက်စ်ပါ့ခ်သမိုင်းကြောင်းကိုသိရမှာဖြစ်ပါတယ်။ဘီယာချက်နီးမတူကြတဲ့သားဖားနှစ်ယောက်အကြောင်းနှစ်တွေအကြာကြီးစကားမပြောကြတဲ့အထိမတည့်ကြတဲ့သားဖားနှစ်ယောက်ရဲ့ဘီယာချက်နီးတွေအကြောင်းလည်းသိရမှာဖြစ်ပါတယ်။ဒါတွေမကပါဘူး။ကောက်စ်ပါ့ခ်ဘီယာတွေချက်ဖို့အတွက်ဘလောက်တောင်သိပ္ပံနီးကြလီလာစံသက်ဖော်ဆက်ထားတယ်ဆိုတာကိုလီလာနိုင်မှာလည်းဖြစ်ပါတယ်သိပ္ပံနီးကြလီလာစံသက်ဖော်ဆက်တာဟာကောက်စ်ပါ့ခ်လုပ်ငန်းကြီးရဲ့အဓိကအသက်လည်းဖြစ်ပါတယ်နောက်ပြီးတော့ပြရိုက်ကိုလာတဲ့သူတွေအနေနဲ့အပြန်အလှန်တုံ့ပြန်နိုင်တဲ့ game တွေလည်းရှိပါတယ်ကိုစိတ်ကြိုက်ဘီယာချက်နိုင်တာမျိုးဘီယာနဲ့ရေချိုးတာမျိုးလို့ game တွေလည်းလုပ်ထားပါတယ်ကောက်စ်ပါ့ခ်ဘီယာပြတိုက်ထဲရောက်တာနဲ့ကိုရိုင်းရေကော့ပ်ဆန်မိသားစုဘီယာလုပ်ငန်းထဲရောက်သွားတယ်လို့မျိုးအတန်တွေအနံ့တွေအမြင်တွေခံစားရအောင်လို့ခင်မင်းဒီပညာတွေနဲ့ဖန်တီးပြသထားပါတယ် We felt that the beer needed a more prevalent space ဘီယာပြတိုက်ဖြစ်တာမို့နေရာကျကျဝန်းရှိဖို့လိုတယ်လို့ထင်ပါတယ်လာကြည့်ရသူတွေအနေနဲ့လည်းပြထားတာတွေကိုကြည့်ုံတသက်မဟုတ်ပဲကိုပိုင်ပါဝင်မှုရှိတာမျိုးပိုပြီးအပြန်အလှန်တုံ့ပြန်မှုရှိတဲ့အတွေ့အကြုံမျိုးရသွားစေဖို့ပြတိုက်အစ်စ်ကိုလှုပ်ထားတာဖြစ်ပါတယ်။ Galsberg ဘီယာပြတိုက်မှာထူးထူးခြားခြားတွေ့ရနိုင်တာနောက်တစ်ခုကတော့ကဘာတဝမ်းထုတ်လုပ်ထားတဲ့ဘီယာမျိုးစုံဖြစ်ပါတယ်။19ရာစုမှာထုတ်လုပ်ခဲ့တဲ့ဘီယာတွေကစားလို့ဒီကနေ့အထိထုတ်လုပ်နေတဲ့မဖောက်ရသေးတဲ့ဘီယာပလင်းမျိုးစုံကိုပြတိုက်ရဲ့မြေအောက်ခန်းထဲမှာအစီအစီပြသထားပါတယ်။ We have more than 22,000 different bottles ကဘာတဝမ်းဘီယာပလင်းပေါင်း 22,000 ကျော်ရှိပါတယ်။ရသည်မပလင်းတွေအားလုံးစုဆောင်ထားမယ်ဆိုပြီးကျမတို့ဆုံးဖြတ်ထားတာမို့ကောက်စ်ပါ့ခ်အမှတ်တဆိတ်မဟုတ်တဲ့တခြားတဆိတ်တွေလည်းတွေ့ရမှာဖြစ်ပါရဲ့ရှင်။ကောက်စ်ပါ့ခ်ဘီယာပြတိုက်မှာ1849ခုနှစ်တုန်းကစတင်တည်ထောင်ခဲ့ချိန်မှာချက်လုပ်ခဲ့တဲ့ဆက်ရန်နေရာကြီးတွေ BRC တူလောင်ထားတဲ့အခန်းတွေကိုတွားကြည့်လို့ရတယ်လို့ရှားပါအပင်မျိုးစိတ်ပေါင်း50ကျော်ရှိတဲ့ Jacobsen မိသားစုပန်းဥယျာဉ်ကြီးနဲ့မြင်းတွေထားတဲ့မြင်းဆောင်စီကိုပါတွားကြည့်လို့ရနိုင်ပါတယ်။ဒန်မတ်အစားအစာတွေဝယ်စားနိုင်မဲ့စားတောက်ဆိုင်တွေရှိတယ်လို့ကမ္ဘာမှာအကောင်းဆုံးလို့ဆိုရဲကောက်စ်ပါ့ခ်ဘီယာတောက်နိုင်မဲ့အရက်ဘားကိုလည်းပြတိုက်နဲ့တွဲပြီးဖွင့်လှစ်ထားပါတယ်။ This place is the brand new Carlsberg bar. So this is where ဒီနေရာတော့ Carlsberg အရက်ဘားနေရာတစ်ဖြစ်ပါတယ်။ Carlsberg ကထုတ်တဲ့ဘီယာတွေရနိုင်တဲ့နေရာဖြစ်တယ်လို့လက်လက်ဆက်ဆက်ခွက်ထဲကိုငှဲ့ထားတဲ့ကမ္ဘာပေါ်မှာအကောင်းဆုံးလို့တောင်ပြောနိုင်တဲ့ဘီယာတောက်နိုင်မဲ့နေရာဖြစ်ပါတယ်။ကမ္ဘာမှာ Carlsberg ဘီယာကိုမသိသူရှားတာကြောင့် Carlsberg ဘီယာလုပ်ငန်းဟာဒန်မတ်နိုင်ငံအတွက်အကောင်းဆုံးလုပ်ငန်းတစ်ခုလို့ပြောလို့ရပါတယ်။
ရှောင်းဆောင်အတုံးလေးတွေနဲ့ပုံစံမျိုးစုံဖော်ကစားတဲ့လက်ကိုကဘာတဝမ်းပြေးဆွဲနေတဲ့ mask ကုန်တင်သမောလုပ်ငန်းပြန်ပြင်းပြဲဆွမ်းအင်ထုတ်လုပ်တဲ့ Festus Company စတဲ့ Denmark နိုင်ငံရဲ့ကမ္ဘာကျော်လုပ်ငန်းတွေမစခင်နှစ်ပေါင်းများစွာတွေကနိုင်ငံတကာကို Denmark ထွက် BR တင်ပို့နေတဲ့လုပ်ငန်းမှု Denmark လူမျိုးတွေကိုယ်တိုင်ဂုဏ်ယူနေကြတာပါ It was the first real Danish export success story in that manner it was နိုင်ငံတကာမှာ Denmark ကထွက်ကုန်ဆိုပြီးတော့လူတိုင်းသိတဲ့ပထမဆုံးအောင်မြင်မှုဖြစ်ပါတယ် Lego တို့ Vesta တို့ Mask တို့ဖြစ်မလာခင်မှာကတည်းကဒီပမာလူတီများတဲ့ဒိမတ်အမှတ်တရဖြစ်ပါတယ် Home of Galsberg Galsberg Beer ပြတိုက်ကို2023ဒီဇင်ဘာတရနေ့မှာစတင်ဖွင့်လှစ်ခဲ့တာဖြစ်ပါတယ်2024ခုနှစ်အတွင်းမှာဧည့်သည်တိမ့်တဲ့ချီလာကြလိမ့်မယ်လို့ခန့်မှန်းထားတဲ့အကြောင်း Galsberg လုပ်ငန်းဆက်ဆံရေးဌာနအကြီးအကဲကပြောပါတယ် Well in the first full year of opening we're expecting အခုပထမဆုံးနှစ်မှာလာကြည့်တဲ့သူ2,000ကျော်လောက်ရှိမယ်လို့ခန့်မှန်းထားပါတယ်ကိုပင်ဟေဂန်မြို့အတွက်လည်းလာလေတဲ့ကဘာလဲခီးတဲ့တော်တော်များလာမယ့်အရေးအတွက်ဖြစ်ပါတယ်။နှစ်ပေါင်း190ကျော်1848ခုနှစ်ထဲကဒန်မတ်နိုင်ငံကဘီယာရဲလို့တည်လာကြတဲ့ဂေါစဘတ်ဘီယာဘယ်လိုစဖြစ်လာခဲ့တယ်လဲဆိုတဲ့သမိုင်းကိုကိုပင်ဟေဂန်မြို့တော်က Home of Galsberg မှာပြသထားပါတယ်။ဒန်မတ်နိုင်ငံရဲ့သမိုင်းဝင်လုပ်ငန်းတစ်ခုဖြစ်တဲ့ဂေါစဘတ်ဘီယာလုပ်ငန်းကြီးနဲ့ဒီလုပ်ငန်းကြီးကဒန်မတ်နိုင်ငံရဲ့သိပ္ပံနဲ့ဤပညာလေးလာမှုတွေဒန်မတ်ရင်ကျေးမှုနဲ့စီးပွားရေးအပေါ်ဘလို့အပြောင်းလဲတွေဖြစ်စေခဲ့တယ်ဆိုတာတွေကို Home of Galsberg Beer ပြတိုက်ကနေသိရှိနိုင်မှာဖြစ်ပါရဲ့ရှင်။ကျွန်မစုမြတ်မော်ပါ။